အားလုံးပဲမင်္ဂလာပါကျွန်တော် Foodie with apps ပါဒီနေ့ကျွန်တော်ပြပေးချင်တဲ့ exercise ကတော့exercise မလုပ်ခင်ရောလုပ်လို့ရတယ် exercise လုပ်ပြီးတော့လုပ်လို့ရတယ်နော်ကျွန်တော်ကြောရိုးတင်းတာတို့ကျွန်တော်တို့အလုပ်လုပ်ပြီးခါတယ်လို့ကောင်းပြီးကွန်ပျူတာခိုင်းတာတို့နော်ထိုင်တယ်လို့မထိုင်ဘူးကျွန်တော်လည်းမထိုင်ဘူးလူတိုင်းလည်းမထိုင်ဘူးအဲ့လိုတော့ဒီကြောရိုးကိုလူကုန်းနေတဲ့ကြောရိုးကိုလူပြန်မှတ်ပြရအောင်လမ်းတယ်လို့ရှောင်းနေတဲ့လူတွေခါတယ်လို့ကုန်းနေတဲ့လူတွေအတွက်လည်းဒီ exercise ကဒီလိုခန္ဓာကိုယ်မှတ်တော့ကုန်းနေတဲ့ exercise တွေဖြစ်ပါတယ်ဒီလိုကိုင်းမယ်နော်အရှင်းလေးပြပေးမယ်ဒီလိုနော်အဲ့ဒါကိုဘေးနားကနေသူ့ပုံစံပဲတစ်ခု10ချိန်လောက်လုပ်ပြီနော်ဒီလိုနော်ဒီနောက်ကခါးတွေအစစ်တွေအတန်မီပြီးဖောက်ဖြစ်တော့လာလိုက်မယ်အဲ့ဒါကိုလည်း10ချိန်လောက်လုပ်ပြီနောက်ဆုံးတစ်ခုကကြာတော့ဒီလိုပေါင်းဒီလိုကားမယ်နော်အရှင်းကနေဒါပဲဒီလိုကားမယ်နော်အဲ့ဒါကိုဘေးနားကနေဒီလိုကားမယ်ဒီလို rock ဒါနည်းနည်းကို challenge ဖြစ်မယ်နော် weight ကို balance ချအောင်ရှစ်ပဲဒီလိုလေး rock ပြီနော်ဒီကောင်ကတော့အပေါ်ပိုင်းကိုပို့ရောက်တယ်ခါလေးအခုကျွန်တော်ခါလေးတော့မီးနေအဲ့လိုကြောချော်ပြီနောက်တစ်ခုကကြာတော့ဒီပုံစံပဲဒီလိုပြန်ကင်လိုက်နော်ခါလေးဒီလိုနော်ဒီပုံစံကိုကျွန်တော်ပြန်ပြပေးမယ်ဒီမှာဆိုရင်ဒီအထဲကိုကင်လိုက်တာနော်အဲ့နဲ့ rock လုပ်ပဲဒီလိုအဲ့ဆို exercise 3မျိုးပထမတစ်ခုကဒီလိုနော် number 1ပြီးရင် number 2နော် number 3လက်ကအနောက်ထည့်လိုက်မယ်ဒီ3ခုနော်အဲ့ဒီ3ခုကိုလောက်ကြည့်ပါဖြည်းဖြည်းချင်းတော့အရန်ကြီးလောစရာမလိုဘူးခန္ဓာကိုယ်မှာတင်းနေတဲ့အကျော်ခါကျော်ရဲ့ပုံစံသွားလိမ့်မယ်နော်ဒါလောက်ကြည့်အိမ်မှာလုပ်လို့ရတယ်ဘာမှလုပ်စရာမလိုကိုတွားနေတဲ့လုံးနဲ့ပဲ rock အရန်ကြီး rock စရာမလိုဘူးနော်အရန်ကြီးဒီလိုလုပ်စရာမလိုဘူးလုံးနေတဲ့ပုံစံလုံးကနေလောက်သွားလိုက်အဆင်ပြေသွားမယ်လို့ကျွန်တော်ပြောနေတယ်နော်ကျွန်တော် Foodie with apps ကမေးချင်မေးခွန်းလေးရှိရင်ကျွန်တော်ဆောက်ဖို့ရပါတယ်နောက်ခါ home exercise video မှာပြန်တွေ့ကြမယ်အားလုံးကျေးဇူးတင်ပါတယ်